Hi အားလုံးပဲမင်္ဂလာပါခင်ဗျာအခုဗီဒီယိုလေးကတော့ဒီကျွန်တော်တို့ကုတလုံးမှာပေါ့နော်ဒေါ်ဆန်းစုကြည်လွတ်လာရင်ဘယ်လိုလုပ်ကြမလဲဘယ်လိုမျိုးဖြစ်မလဲဘယ်လိုရေးဘယ်လိုမျိုးအခင်းကျင်းတွေဖြစ်လာမလဲဆိုတာအားလုံးကခက်မှန်းနေကြတာပေါ့နော်အဲ့ဒီပုံမှာကိုစီပြောထားတဲ့သတင်းလေးရေကိုစီကဘယ်လိုမျိုးသုံးသပ်ထားလဲပေါ့နော်အဲ့ဒီအကြောင်းရတခြားနိုင်ငံရဲ့အခြေအနေလေးတွေပေါ့နော်သူပြောထားတာကျွန်တော်တို့ကြားရမှာဖြစ်ပါတယ်နော်အဲ့တော့ကိုစီရဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့သွားပြီးမှအတူတူ reaction လုပ်ကြည့်လိုက်အောင်နော်နော်ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့ကိုရမန်နဲ့မှာကျွန်တော်တို့ခလာရ68ကို MMDA ဥဆောင်တဲ့တော်လိုင်းတပ်ဖွဲ့ကတိတ်ပိုက်ပြီးတဲ့နောက်ပိုင်းမှာအခုဒီကနေ့မှာဒီလာရှိုးအကျဉ်းထောင်ကနေနိုင်ငံရေးအကျဉ်းသားတွေနဲ့ဒီအကျဉ်းသားတွေလွတ်မြောက်လာတယ်ဆိုတော့သိရပါတယ်ဒီနေရာမှာတခုကျွန်တော်တို့ဟိုစဉ်းစားမိတာပေါ့နော်နိုင်ငံရေးအကျဉ်းသားဆိုတဲ့အရာမျိုးကတော့မတရားပြုကျင့်ပြီးတော့အကျဉ်းကျခံနေရဖြစ်တဲ့အတွက်နိုင်ငံရေးအကျဉ်းသားတွေကိုတော့တနိုင်ငံလုံးမှာရှိတဲ့နော်ဟိုထောင်နေရနေအမြန်ဆုံးလွတ်မြောက်စေချင်တယ်ဒါပေမဲ့တာမန်အကျဉ်းသားတွေဆိုတဲ့နေရာမှာလွတ်တင်လွတ်ထိုက်တဲ့အကျဉ်းသားတွေကိုပဲလွတ်ပေးစေချင်ပါတယ်ဥပမာလူတက်မဒိန်းပေါ့နော်ဒီမတရားမှုပြုကျင့်ပြီးတော့ပြစ်ဒဏ်ကျခံနေရတဲ့ဟာမျိုးတော့ကျွန်တော်တို့ပေးမလွတ်ခိုင်းချင်ဘူးနော်ဒါတွေကနောက်တစ်ခုရှိတယ်အခုခိုးဆိုးလူနိုင်တဲ့ညာဆွေးမှုနဲ့ကျနေတဲ့အကျဉ်းသားတွေဒါတွေကိုလွတ်ပေးလိုက်မယ်ဆိုရင်တိုက်မိတွေအနေနဲ့ပူရှိတယ်ဒီလိုကာလမှာနော်တော်မီလောင်တော်ချောင်လက်ကမောင်းခတ်ဆိုတဲ့နော်ဒီလိုမျိုးခိုးဆိုးလူနိုင်ဟာမျိုးတွေကျွန်တော်တို့ဟိုမပေါ်လာဖို့အရေးကြီးတာပေါ့အဲ့တော့ဒီနိုင်ငံရေးအကျဉ်းသားတွေလွတ်ပေးလိုက်တယ်ဆိုတော့တည်င်းကြားသိတဲ့အချိန်မှာအမီဒေါန်ဆန်းစတူဒီယိုလည်းကျွန်တော်တို့စိတ်ပူမိတယ်ဘာဖြစ်လို့လဲ2023ပေါ့နော်ဇင်ဘာလမှလာမသိဘူးကျွန်တော်တို့အန်ဒီကနေထုတ်ပြန်ကြီးညာချက်တစ်စောင်ထုတ်ပြန်ခဲ့တာရှိတယ်အန်ဒီပါတီကနေဒေါန်ဆန်းစတူဒီယိုလက်ရှိစစ်ကောင်စီကဘယ်နေရာမှာချုံနှောင်ထားမှလည်းမသိဘူးပြီးလို့ရှိရင်ဒီအကျဉ်းသားတယောက်ရဲ့ရပိုင်ခွင့်ခံစားခွင့်เนาะဘာမှလည်းအပြည့်အဝမပေဘူးဒီတော့ကြောင့်ကုလသမဂ္ဂအပါအဝင်နိုင်ငံတကာကဒီကိစ္စကိုအဝိုင်းပြောဖို့ဆိုပြီး NLD ရဲ့ကြေညာချက်ထောင်ထုတ်ပြန်ခဲ့တာကိုတွေးခဲ့ရတယ်။ဟိုကလည်းရပိုင်ကကျွန်တော်တို့ဗိုလ်ချုပ်ရာပြေးကတော်ဆန်းစုကြည်ကိုတွားရောက်တွေ့ဆုံတယ်ဆိုတဲ့သတင်းကိုတော့ကြားသိရတယ်။အဲ့တော့ဒါအောင်ကြည်ချင်းအဖြစ်လက်ရှိစစ်ကောင်စီကတော်ဆန်းစုကြည်ကိုဘလောက်အရေးပါနေတယ်ဆိုတာအလုံးအတည်ပဲဖြစ်တယ်။ဘို့ချုပ်ရာပြင်းနဲ့ကတော့အန်ဒီလက်ထက်မှာခရခနာတွေ့တဲ့လူပြောက်မှုလို့ပေါ့နော်တာမန်ဟိုတာမန်စစ်ဘုတ်ဒုတ်တွေတဲ့ဆိုင်ဘို့ချုပ်ရာပြင်းနဲ့ကဒေါန်ဆန်းစုကြည်ကိုအချစ်ရမှာပြစ်ဆုံးမှုတွေရှိခဲ့တဲ့အတွက်ရင်းနှီးမှုတော့ရှိမှာပဲဒါပေမဲ့ဘို့ချုပ်ရာပြင်းကိုအတုံးပြုတ်ပြီးတော့စစ်ကောင်စီကဘာဖြစ်လို့ဒေါန်ဆန်းစုကြည်တို့တွေ့ရလဲသူတို့အတွက်ဒေါန်ဆန်းစုကြည်ဟာလိုအပ်နေတာလားပြန်ကြည့်မယ်ဆိုရင်လိုအပ်ပါတယ်နော်လိုအပ်လို့ပဲတစ်ချိန်ကမင်းအောင်လှိုင်းကပါဇက်ကစားထုတ်ပြောခဲ့တယ်ပေါ့နော်လက်ရှိ PDF တွေကိုဒေါန်ဆန်းစုကြည်အနေနဲ့တစုံတရာမှတ်ချက်ပြောတင်တယ်ဆိုတဲ့ဇာတ်ကားကိုမင်းအောင်လှိုင်ပါဇက်ကထုတ်ပြောခဲ့တယ်လို့အဲ့ဒီအချိန်ကမင်းအောင်လှိုင်ကိုအားပေးခဲ့တဲ့เนาะဒီဘောမာတွေပေါ့ရှင်းပြောရင်ဒါလေအုပ်စုကတစုလုံးကလည်းဒေါန်ဆန်းစုကြည်အနေနဲ့လက်ရှိတော်လှန်ရေးကိုအားမပေးဘူးဆိုတဲ့အတိုင်းအဲ့အားမပေးဘူးဆိုတဲ့ပုံစံမျိုးဖြစ်အောင်ပုံဖော်တာတွေရှိတယ်နောက်ပြီးလို့ရှိရင်ဒေါန်ဆန်းစုကြည်အနေနဲ့လက်ရှိတော်လှန်ရေးကိုနော်တားစီးဖို့နောက်တစ်ခုကဒေါန်ဆန်းစုကြည်အနေနဲ့လက်ရှိတော်လှန်ရေးကိုလက်ခံမှာမဟုတ်ဘူးဆိုတော့စကားတွေကိုတတွင်တွင်ပြောလာခဲ့တာအလုံးတီပဲဖြစ်တယ်နောက်ဆုံးတို့ရဲ့နော်ဒါအကြီးဆုံးကောင်မင်းအောင်လှိုင်ရအစဒေါန်ဆန်းစုကြည်အနေနဲ့ဆက်တီဇာဆိုင်ပြီးချက်လောက်ကြည့်လာအောင်နော်အဲမှတ်ချက်တစ်စုံတည်းဟာပေးဖို့မပေးတဲ့အကြောင်းကိုမီဒီယာတွေအရှိမပြောဆိုတာတွေ့ခဲ့ရတယ်အဲ့တော့ဘာဖြစ်လို့ပြောခိုင်းတာလဲရှင်းပါလေလက်ရှိတော်လှန်ရေးကိုတို့မနိုင်တော့လို့ရှင်းရှင်းလေးဒေါန်ဆန်းစုကြည်ကိုဘာကြောင့်ပြောခိုင်းခြင်းရတာလဲလက်ရှိတော်လှန်ရေးကိုသူတို့မနိုင်တော့လို့အဲ့တော့လက်ရှိတော်လှန်ရေးအတိုင်းသာအလုံးတီဗီသားဖြစ်တဲ့အတိုင်းပဲကျွန်တော်တိုင်းသားလက်နက်ကန်တွေထဲမှာကျွန်တော်မြောက်ပိုင်းအဖွဲ့တွေကတော်လှန်ရေးကိုပြက်ပြက်တန်းတန်းလှုပ်ဆောင်လာတာတွေ့ရတယ်အဲ့ဒီအတွက်မြောက်ပိုင်းအဖွဲ့တွေရဲ့ဦးဆောင်မှုအောက်မှာမန္တလေး PDF လိုမျိုးအင်အားအလုံးအကြီးနဲ့ပါလာတာကိုတွေ့ရတယ်အဲ့တော့လက်ရှိစစ်ကောင်စီအနေနဲ့ဟာတော်လှန်ရေးကိုလုံးဝဟန့်တာမနိုင်တော့ဘူးဆိုတာအလုံးတီပဲဖြစ်တယ်အဲ့တော့လက်ရှိစစ်ကောင်စီရဲ့ထွက်ပေါက်ဟာနော်ရွေးကောက်ပွဲတစ်ခုပဲရှိတယ်။ဒါကြောင့်မို့လို့မင်းအောင်နိုင်ကနော်လက်ရှိရွေးကောက်ပွဲကိုမဖြစ်ဖြစ်အောင်လုပ်မယ်ဆိုတဲ့စကားကိုကြုံးဝန်းလာတာဒူအာနာစတိန်းလေးကနေဒီနေ့အခြေကြီးပဲ။အဲ့တော့မင်းအောင်နိုင်လိုချင်တဲ့ထွက်ပေါက်ကိုဒေါအောင်ဆန်းစုကြည်ကဖန်တီးပေးမှလားကျွန်တော်ပြန်ကြည့်မယ်ဆိုပြန်ရင်လေဒေါအောင်ဆန်းစုကြည်လုံးဝပြေးမှာပေါ့။ဘာဖြစ်လို့လဲလက်ရှိမင်းအောင်နိုင်တင်းပါမဲ့အတုအယောင်မင်းအောင်နိုင်အာနာတီနေရွေးကောက်ပွဲကိုပါဝင်ဖို့အန်ဒီတဲကလွတ်တော်အမတ်တချို့ကဒေါအောင်ဆန်းစုကြည်ကိုကုန်ခဲ့တဲ့2023မှာတွားပြီးတော့ပြစ်ဆုံးပြီးတော့ရွေးကောက်ပွဲထဲပါဝင်ဖို့တွားပြောခဲ့တယ်အရှက်မရှိတွားပြောခဲ့တယ်ပြောရမယ်ဘာဖြစ်လို့အရှက်မရှိဆိုတဲ့စကားလုံးထည့်ပြောရတာလဲဆိုရင်
လက်ရှိအာဏာသိမ်းခံထိတာဒီရွေးကောက်ပွဲမှာ NND အစိုးရကအနိုင်ရထားပြီးတော့စစ်တပ်ကအာဏာသိမ်းသွားတာအဲ့တော့အနိုင်ရပြီးသားပါတီရှင်ကနေဒီစစ်ဘိုလ်ချုပ်တွေကအာဏာသိမ်းသွားတာကိုဒီစစ်ဘိုလ်ချုပ်တွေလုံမဲ့ရွေးကောက်ပွဲကိုအဲ့ဒီအနိုင်ရပြီးသားပါတီတစ်ခုကတွားရောက်ထပ်ပြီးတော့ရှင်ပြိုင်မယ်ဆိုတာဒါအင်ပတန်အုံနှောက်မဲ့တဲ့အဆက်သိက္ခာမဲ့တဲ့လုတ်ရက်ပဲဖြစ်တယ်တန်ဖိုးမဲ့တဲ့အတွေးခေါ်ပဲဖြစ်တယ်အဲ့တော့ဒီမြောက်နိုင်လုတ်မဲ့ရွေးကောက်ပွဲကိုပါဝင်ဖို့လို့ပြောရတဲ့လွှတ်တော်အမတ်တွေကျွန်တော်နဲ့တိတဲ့လူတချို့လည်းပါပါတယ်ဒါပုဗ္ဗလင်ပဲလူချင်းမလောက်တိတိပါအင်ပတန်စိတ်ပြက်စရာကောင်းတဲ့အလုပ်နော်အသားပါတီအနေနဲ့အခုကိုကိုကြီးတို့လိုပါတီမျိုးတက်တက်ခိုင်တို့လိုပါတီမျိုးနော်ကျွန်တော်တို့ဒါလို့ပါတီတွေအနေနဲ့ရုပ်ောက်ကွဲပြန်လုပ်ဖို့ဒေါက်ဆန်းစုကြည်ကိုတွားပြီးတော့တိုက်တွန်းတယ်ဆိုရင်ဈာကောင်းလေးတယ်ဈာကောင်းတယ် NLD ပါတီအဝင်အနေနဲ့ကနော်ဒေါက်ဆန်းစုကြည်ကိုရုပ်ောက်ကွဲပါဝင်ဖို့နော်ဒီကိစ္စနဲ့ပတ်သက်ပြီးတွားရောက်တွဲဆောင်တယ်ဆိုတဲ့တည်င်းကဒါကတော့မီဒီယာကိုထွက်လာအောင်ဗဲအတိုင်းသာရှိဟိုပြောခဲ့လဲတော့မတိရဘူးဒါပေမဲ့ဒေါက်ဆန်းစုကြည်ကနောက်ထပ်တူကိုလာမတွဲဘူးလို့ပြောခဲ့တယ်နော်အဲ့တော့ကျွန်တော်တို့ဒီသူတွေအပါဝင်ကဘာတရက်လုံးကဒေါအောင်ဆန်းစုကြည်ကြားမှရေးကိုစိုးရိမ်နေကြတဲ့အချိန်မှာတို့ကဒေါအောင်ဆန်းစုကြည်ရွေးကောက်ပွဲမှာပါဝင်ဖို့ကိုတွားပြီးပြောတာတော့အင်မတန်ရုပ်ပဲ့လွန်းတဲ့နိုင်ငံရေးသမားတွေလိုပဲပြောရမယ်เนาะအဲ့တော့ဒီလွတ်တော်အမတ်တွေကဘယ်သူတွေလဲဆိုတာအချိန်ချိန်ကြရင်ပေါ်လာပါမယ်နောက်ပြီးတော့တို့ရဲ့တမိုင်းရလည်းတခါတည်းတို့နဲ့အတူဒီဟောပါအဲ့တော့အားလုံးချုပ်ပြီးဆက်ပြောမယ်ဆိုရင်ကျွန်တော်တို့လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့လက်ရှိအနေအထားမှာကျမ်းမာရေးကောင်းလားမကောင်းလားဘယ်သူမှအတိအကျမသိဘူးစစ်ကောင်စီကနေဖမ်းဆီးထုတ်နောက်ထားတဲ့မတရားဖမ်းဆီးထုတ်နောက်ထားတဲ့အထုတ်ထောင်တွေမှာရှိနေရတယ်။ဒါပေမဲ့ကျွန်တော်တို့နိုင်ငံရဲ့တော်လှန်ရေးအနေအထားကိုပြန်ကြည့်မယ်ဆိုရင်ဒေါ်အောင်ဆန်းစုကြည်ကိုထုတ်တုံးလာမယ်ဆိုတဲ့လက်ရှိတော်လှန်ရေးရဲ့အချိန်အဝါကိုရပ်တန့်နိုင်မယ်လို့မထင်ဘူးကျွန်တော်ကတော့။ဘာဖြစ်လို့လဲ။လက်ရှိတော်လှန်ရေးကဒေါ်အောင်ဆန်းစုကြည်ကြောင့်တော်လှန်နေတာမဟုတ်ပါဘူး။နော်။ပြည်သူလူထုတရက်လုံးရဲ့လက်ရှိဒီမိုကရေစီပေါ်တန်းဘိုးထားတဲ့အချိန်အဝါကြောင့်တော်လှန်နေတာဖြစ်သလိုတော်လှန်ရေးရဲ့အချိန်အဝါကလည်းအခြေအနေတစ်ခုကိုရောက်ရှိခဲ့ပြီးပါပြီ။အဲ့ပြုတ်ဒီအချိန်မှစစ်ကောင်စီကဒေါအောင်ဆန်းစုကြည်ကိုတဲချက်နေတဲ့ထုတ်လာပြီးတော့ရွေးကောက်ပွဲတွေလုပ်မယ်တော်လှန်ရေးကိုရပ်တန့်မယ်စူးစမ်းလဲအချင်းအနည်းသာဖြစ်နေမယ်။ဘလို့ပဲဒေါအောင်ဆန်းစုကြည်ထွက်ပြောပြောတော်လှန်ရေးဟာရပ်တန့်တော့မှမဟုတ်သလိုဒေါအောင်ဆန်းစုကြည်ကလည်းပြည်သူရဲ့စံနှုန်းကိုလွန်ဆန်ပြီးတော့ဘာတစ်ခုမှလုပ်မှာမဟုတ်ဘူး။နော်အဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တာကနော်တော်လှန်ရေးဖွဲ့စည်းတွေလူပုဂ္ဂိုလ်တွေရဲ့အစအားလုံးဒေါအောင်ဆန်းစုကြည်ပုံအတုံးချပြီးတော့တော်လှန်ရေးမှာလုပ်နေကြတာအများကြီးရှိပါတယ်ဒေါအောင်ဆန်းစုကြည်ပုံအတုံးချပြီးတော့နိုင်ငံရေးအတွက်လုပ်နေကြတာတွေအများကြီးရှိတယ်ဒေါအောင်ဆန်းစုကြည်ပုံအတုံးချပြီးတော့ကိုကျိုးအတွက်လုပ်နေကြတာတွေအများကြီးရှိတယ်အဲ့တော့ဒေါအောင်ဆန်းစုကြည်ကိုတကယ်ပဲအလေးထားတယ်တကယ်ပဲတန်ဖိုးထားကြတယ်ဆိုလို့ရှိရင်ဒေါအောင်ဆန်းစုကြည်ဖြစ်ချင်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ဦးတော့ကျွန်တော်တို့စူးစမ်းပေးရလိမ့်မယ်เนาะအဲ့တော့ဒေါအောင်ဆန်းစုကြည်ပုံုံနဲ့အတုံးချကြပါဒေါအောင်ဆန်းစုကြည်ဖြစ်ချင်တဲ့ဆန္ဒဒီနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ရောက်အောင်လဲကျွန်တော်တို့စူးစမ်းပေးကြပါဒေါအောင်ဆန်းစုကြည်ကတော့တုဘဝတုအတက်တုခန္ဓာတစ်ခုလုံးကိုဒီတိုင်းပြည်အတွက်အစအရေးစတဲ့ထားတာဖြစ်တဲ့အတွက်ထောင်တွင်းအချင်းချတာလို့လဲတုအတွက်မထူးကြဘူးထောင်တွင်းမှာကျမ်းမာရင်ချွတ်တက်နေလို့လဲတုအတွက်ထူးကြမှာမဟုတ်ဘူးနောက်ဆုံးထောင်တွင်းမှာတုရဲ့အတက်ခန္ဓာဆွတ်လွတ်ဝါဒီတိုင်အောင်တော်မှာတော်အောင်ဆန်းစုကြည်အနေနဲ့ဘာမှထူးခြားလာမှာမဟုတ်ဘူးတူအတွက်ကအားလုံးကိုဆွတ်လွတ်ထားပြီးသားမို့လို့ခံနိုင်ရှိပြီးသားဖြစ်ပါလိမ့်မယ်အဲ့တော့ထူးခြားတာကကျွန်တော်တို့ပြည်သူတွေတော့ပါတော်အောင်ဆန်းစုကြည်ကိုတန်ဖိုးထားရတဲ့ဆိုရင်တော်အောင်ဆန်းစုကြည်ဖြစ်ချင်တဲ့တိုင်းပြည်ဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်အောင်ကျွန်တော်တို့ကြိုးစားရမယ်တော်အောင်ဆန်းစုကြည်နော်နာမည်ခေါ်ပုတ်ကိုခုတုံးလုပ်ပြီးဆိုရင်လည်းတော်အောင်ဆန်းစုကြည်ဖြစ်ချင်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်အောင်ကျွန်တော်တို့ကြိုးစားရမယ်အဲ့တော့ဗဇက်ကအမေလောက်တိုင်းအမေမဖြစ်ဘူးဗဇက်ကအမေပြောနေတိုင်းအမေသားသမီးတွေပြောနေတိုင်းအမေသားသမီးတွေမဖြစ်သွားဘူးเนาะလုံရက်နဲ့ကျွန်တော်တို့တက်တည်ပြမှရအဲ့တော့မင်းအောင်လိုက်ရဘလို့ပဲဖြစ်ဖြစ်ဒေါအောင်ဆန်းစုကြည်ထုတ်လာခဲ့ပြီရှိတော့ကျွန်တော်တို့တည်သူစံနာတာအဓိကလို့ဒေါအောင်ဆန်းစုကြည်ပြောမှာပဲเนาะအဲ့တော့ကျွန်တော်တို့ဒီစစ်တပ်ကိုထောက်ခံတဲ့အတိုင်းဝိုင်းရလွဲလို့ကျွန်တော်တို့ဒီဘက်ချမ်းအတိုင်းဝိုင်းအနေနဲ့เนาะဒေါအောင်ဆန်းစုကြည်ကိုလေးစားတယ်ဒေါအောင်ဆန်းစုကြည်ကိုတော့တံပိုးထားတယ်ဆိုရင်ဒေါအောင်ဆန်းစုကြည်ဖြစ်ချင်တဲ့တိုင်းပြည်အကြောင်းအွေအပြောင်းတစ်ခုကိုရောက်အောင်လုပ်ပေးကြပါเนาะဒေါအောင်ဆန်းစုကြည်ကိုတံပိုးထားလေးစားတယ်ဆိုရင်ဗဇက်ကတံပိုးထားနေလို့မရပါဘူးကျွန်တော်တို့လက်တွေ့လောက်ကြမှာဖြစ်ပါမယ်မင်းအောင်နိုင်ကတော့လောလောဆယ်ထွက်ပေါက်ပိတ်နေပြီသူ့မှာထွက်ပေါက်တစ်ခုပဲရှိပါတယ်အဲ့ဒါရွေးကောက်ပွဲပဲ
အဲ့တော့ဒီရွေးကောက်ပွဲကိုကျွန်တော်တို့ဘာအကြောင်းသမှလက်ခံကြပြအကြောင်းမရှိဘာဖြစ်လို့လဲတည်သူရွေးချယ်တင်မြောက်ထားတဲ့ရွေးကောက်ပွဲနိုင်တဲ့အစိုးရတရက်ကိုတော့ရှင်းရှင်းပြောရင်အာဏာသိမ်းသွားတာဒီ2015နေ2020အထိ NLD အစိုးရတက်တန်းကုန်ပြီးမှအာဏာသိမ်းတာမဟုတ်ပါဘူး2015မှာတည်သူရွေးချယ်တင်မြောက်လို့ NLD အစိုးရဟာနော်အစိုးရအဖြစ်လာအဲ့တော့သူ့ရဲ့အစိုးရတက်တန်းမကုန်သေးဘူးတမရဆိုလဲ2015ရဲ့တက်တန်းမကုန်သေးဘူးတော့လွတ်တော်ဆိုလဲ2015ရဲ့လွတ်တော်တက်တန်းမကုန်သေးဘူးလွတ်တော်အမတ်တွေဆိုလဲ2015ရဲ့ပြည်သူရွေးချယ်တင်မြောက်ထားတယ်ဆိုတဲ့ဂုံပုတ်နဲ့လုံနေတဲ့အစိုးရတက်တန်းမကုန်သေးဘူးနော်2020မှာထက်နိုင်တဲ့ပါတီဟာလဲဒီပါတီပဲဖြစ်တဲ့အတွက်နှစ်ထပ်ကွန်းပြည်သူရွေးချယ်ထားတဲ့ပါတီတစ်ခုကိုအာဏာသိမ်းပြီးတော့နိုင်ငံတော်ပုံကံမှုကိုလှုပ်ထားတဲ့မင်းအောင်လှိုင်ကကျင်းပတဲ့ရွေးကောက်ပွဲကိုဘာအကြောင်းနဲ့မှဘယ်သူမှလက်ခံစရာအကြောင်းမရှိဘူးနိုင်ငံတော်ပုံကံမှုကိုကျူးလွန်ထားတဲ့ရာဇဝတ်သားတကောင်ကပြုလုပ်မဲ့ဘယ်အလုပ်ဖြစ်ဖြစ်ဘယ်လိုအမိန့်ဖြစ်ဖြစ်ဘယ်လိုအာဏာဖြစ်ဖြစ်ဘာတစ်ခုမှအတက်မဝင်ဘူးဒါရှင်းရှင်းလေးအဲ့တော့ဒီလိုမျိုးရာဇဝတ်ကောင်နဲ့ပေါင်းပြီးတော့ရာဇဝတ်ကောင်အကြိုက်လိုက်လုပ်ကြမလားတကယ်အမှန်တရားပဂတိအမှန်တရားကိုလက်ခံပြီးတော့ဒီရန်စွဲကောင်ပြုတ်ကြတဲ့အထိနိုင်တဲ့နေရာကဝိုင်းလောက်ကြမလားဒါကတော့ကိုကိုတိုင်ရွေးချယ်ရမယ့်အချက်တွေဖြစ်တယ်တိုင်းသားလက်နက်ကင်တွေထဲမှာလည်းကိုကိုတိုင်ရွေးချယ်ရမယ့်အချက်တွေပဲဖြစ်တယ်တစ်သက်လုံးတိုင်းသားလက်နက်ကင်တိုင်းသားအခွင့်အရေးတို့လက်နက်ကင်တွေလို့អော်လာကြပြီးတော့ဒီနေ့ဒီအချက်ဟုတ်ကဲ့အစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညချမှာနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတော့တွေးကြမယ်နော်